မင်္ဂလာပါမချနာတဲ့တင်ချန်နယ်ရဲ့ရေဒီယိုအစီအစဉ်ကနေကြိုဆိုလိုက်ပါရယ်ဒီကနေ့မတ်လ၃ရက်နေ့နောက်ဆုံးရရှိထားတဲ့ကချင်ပြည်နယ်တည်တင်းတွေကိုနားဆင်ကြရမှာဖြစ်ပါတယ်မချနာဆွန်ဘရာဘုံဘူဒါဝလမ်းပိုင်းမှာ73စီနဲ့ကုန်တင်ရင်တွေကိုစတင်ဖြတ်တန်းခွင့်ပြုလိုက်ပါပြီဖက်ကတ်မှာ KIA PDF NUG ထောက်ခံပွဲအပြင်ရုရှားသမ္မတပူတင်ဆန့်ကျင်ရေးဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဘူဒါဝမြို့နယ်ကရှင်ကတ်တောင်အနီးမှာစစ်ကောင်စီကလေကြောင်းနဲ့ပုံကျဲတိုက်ခိုက်ခဲ့ပါတယ်ဖက်ကမြို့နယ်မနရွာအောက်ဘက်မှာရှိတဲ့ YYT ကုမ္ပဏီမြေစာပုံပြချလို့ရေမစိမ့်သမား40ဝန်းကျင်ပျောက်ဆုံးနေပြီးအလောင်း12လောင်းရှာတွေ့ပြီလို့သိရပါဗျ။စတဲ့တဲ့င်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကချင်ပြည်နယ်မချင်းနာဆူဘရာဘုံပူတာဝလမ်းပိုင်းကိုတွာလာမဲ့73စီနဲ့ကုန်တွင်ရင်တွေကိုမနေ့ပြန်ကနေစပြီးတတ်မှတ်ထားတဲ့မနေ့6နာရီကနေညနေ9နာရီအတွင်းဖြတ်တန်းသွားလာခွင့်ပြုပြီးဖြစ်တယ်လို့ပူတာဝခရိုင်ပြည်သူ့ကောက်ွယ်ရေးတပ်ဖွဲ့ကအတည်ပြုထုတ်ပြန်ပါတယ်။ကချင်လူလတ်ရေးတမတော် KIA PDF ပူပေါင်းတပ်နဲ့စစ်ကောင်စီတပ်ဖွဲ့တို့ကြားမှာစီးရဲတင်းမာခေရာကြောင့်မချင်းနာဆွန်ပရာဘုံပူတာဝလမ်းပိုင်းကိုအများပြည်သူအန္တရာယ်မဖြစ်စေဖို့ဖေဖော်ဝါရီလ28ရက်နေ့အထိရာရီပိတ်ထားရာကနေမနေ့ပြန်မတ်လ2ရက်နေ့ကနေစပြီးပြန်လည်ဖြတ်တန်းသွားလာခွင့်ပြုပြီးဖြစ်တယ်လို့ထုတ်ပြန်ချက်မှာပါဝင်ပါတယ်။ဒါပြင်တမ်းမြကုံစီတွေဖြစ်တဲ့ ABC မြန်မာပြည်ဟာတကုံပြည်အရီတင်ဆောင်ခွင့်မပြုကြောင်းနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ကုန်ပစ္စည်းတွေအပါအဝင်စစ်လက်နက်ပစ္စည်းကရိယာတွေနဲ့စစ်ကောင်စီတပ်သားတွေကိုလုံးဝတင်ဆောင်ခွင့်မပြုကြောင်းနဲ့ဖော်ပြထားပါတယ်။73စီကုန်တင်ရင်တွေကိုတတ်မှတ်ခြင်းအတွင်းဖြတ်တန်းသွားလာခွင့်ပြုထားပေမဲ့ခရီးတဲ့တင်ဆောင်တာတော့ခွင့်မပြုထားဘူးလို့လည်းသိရပါတယ်။ဖက်ကမြို့နယ်မှာဒီကနေ့မနက်ပိုင်းကစစ်အာဏာရှင်ဆန့်ကျင်ရေးKIA PDF NUG ထောက်ခံပွဲအပြင်ရုရှားရဲ့ကျူးကျော်တိုက်ခိုက်မှုကိုခံနေရတဲ့ယူကရိန်းပြည်သူတွေနဲ့အတူရပ်တည်ပြီးရုရှားသမ္မတပူတင်ကိုဆန့်ကျင်ရေးပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြပြည်သူ400လောက်က No War No Putin We Stand With Ukraine God Bless Ukraine Mother Putin Killer Putin လို့ရေးထားတဲ့ဆိုင်းဘုတ်တွေကန်ဆောင်ပြီးရုရှားသမ္မတကိုဆန့်ကျင်ကြောင်းနဲ့ KIA PDF တိုက်ပွဲတိုင်းမှာနိုင်ပါစေ NUG အစိုးရတို့အစိုးရဖက်စစ်စစ်တပ်လုံးဝအုပ်ချုပ်ခွင့်မရစေရစစ်ဖနအောက်ဒူးမထောက်ဘူးစတဲ့ကြွေးကြော်တန်တွေနဲ့ချီတက်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။တမရပူတင်ရဲ့အမိန့်နဲ့ရုရှားစစ်တပ်ကဖေဖော်ဝါရီ23ရက်နေ့ကနေယူကရိန်းကိုလက်နက်ကြီးတွေအသုံးပြုစတင်ကျူးကျော်တိုက်ခိုက်ခဲ့တာကြောင့်ယူကရိန်းပြည်သူ9သိန်းကျော်ဟာစစ်ဘေးရှောင်အဖြစ်နိုင်ငံရခြားကိုထွက်ပြေးသိမ်းရှောင်နေရပြီးမိုင်းနဲ့ချီရှည်လျတဲ့ရုရှားရဲ့စစ်ရင်တန်းတွေကလည်းယူကရိန်းရဲ့မြို့တော်ကီယက်ကိုဝင်ရောက်လာနေတယ်လို့လည်းသိရပါတယ်။ကမြူနယ်ဖားပြေမမုံကျေးရွာအနောက်ဘက်မက်လင်ချောင်ကျေးရွာအနီးမှာဝိုင်းတီတီလုတ်ကွက်ကဘာပြူချမှုကြောင့်ရေမစိမ့်ထောက်ချသူအယောက်40ဝန်းကျင်သေဆုံးခဲ့ပြီးရုပ်အလောင်း10လောင်းကျော်ကိုရှာဖွေတွေ့ရှိခဲ့တယ်လို့ဖားကန်ဒေတာခန်တူဦးကပြောပါရယ်မနေ့ည9:17မိနစ်လောက်မှာဖြစ်သွားတာကုမ္ပဏီလုတ်ကွက်ကရေမစိမ့်သမားတွေပဲအပြင်ရေမစိမ့်သမားတွေမပါဘူးအယောက်40ဝန်းကျင်လောက်ပါသွားတယ်လို့ကြားတယ်မနေ့ညကတော့အလောင်း10လောင်းပြန်တွေ့တယ်လို့ဒေတာခန်ကပြောဆိုခဲ့တာပါအဲ့ဒီမြေစာပုံပြူချမှုမှာကုမ္ပဏီသုံးဖက်ဟုတ်သုံးစီးနဲ့မြေတည်ရင်တစည်းဖြစ်စီသွားတယ်လို့လည်းသိရပါတယ်။ဖက်ကမြို့နယ်မှာမြေစာပုံပြူချမှုတွေမကြာခဏဖြစ်ပေါ်နေပြီးအရင်ကလေဝန်တီတီလုတ်ကွက်အတွင်မြေစာပုံပြူချမှုကြောင့်ရေမစေးကြောက်ရှာသူနှုတ်ဦးသေဆုံးခဲ့ပြီးအခြားနေရာတွေမှာလည်းယာနေ့ချီသေဆုံးတာတွေရှိခဲ့ပါတယ်။ပူတောင်မြို့နယ်အတွင်းကအင်စီယန်၊ဆွန်ပီယန်ကျေးရွာနဲ့ရှင်ကတ်ကျားကိုစစ်ကောင်စီကဒီကနေ့နေ့လယ်2နာရီလောက်မှာjet fighter 20နဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ရှင်ကတ်တောင်ဘက်စစ်ကူတွားနေတဲ့စစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ဒီကနေ့မနက်9နာရီလောက်ကစတင်တိုက်ပွဲဖြစ်ပွားခဲ့ပြီးနောက်မှာစစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေတာခန်တဦးကမင်းချနာသတင်းချာနယ်ကိုပြောပါတယ်။တိုက်ပွဲတွေကြောင့်အင်စီယန်ချေးဝါနဲ့ဆွန်ပီယန်ချေးဝါနေပြည်သူတွေထွက်ပြေးသိမ်းရှောင်နေရတာဟာတလကျော်ရှိလာပြီဖြစ်တယ်လို့လည်းသိရပါတယ်။ပူတောင်မြို့နယ်မှာစစ်ကောင်စီနဲ့ KIA PDF ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲတွေဖြစ်ပွားနေပြီးဒေသခံပြည်သူတွေထွက်ပြေးသိမ်းရှောင်နေရတဲ့အပြင်မြို့နယ်အတွင်း73စီပြက်လက်မှုတွေလည်းဖြစ်ပေါ်နေပါတယ် COVID-19 ကာကွယ်ဆေး၏တိတာထင်ရှားသောဆိုးကျိုးတက်ရောက်မှုများ COVID-19 ကာကွယ်ဆေးထိုးပြီးပါကမောပန်းခြင်းခေါင်းကိုက်ခြင်းကိုပူခြင်းဖျားနာခြင်းကိုလက်ကိုက်ခဲခြင်းချမ်းသာခြင်းနဲ့ဆေးထိုးထားတဲ့နေရာတွင်နာခြင်းသို့မဟုတ်ရောင်ရမ်းခြင်းစတဲ့မပြင်းထန်သောဘေးထွက်ဆိုးကျိုးများကိုခံစားရနိုင်ပါတယ်။အကယ်၍ကာကွယ်ဆေးထိုးပြီး24နာရီကြာသည့်အခါပုံမှန်နာကျင်ကခဲလာပါကတက်ကြွသောဆရာဝန်ကျန်းမာရေးဆောင်ရှောက်မှုထံသို့အသိပေးအကြောင်းကြားပေးပါ။
ချင်းသားတဲ့င်းချာနေကတင်ဆက်တဲ့ရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်းင်းလာနေကနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်စောင့်မျှော်နားဆင်နိုင်ပါပြီ။အချင်းပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမချင်းသားတဲ့င်းချာနေ App Facebook စာမျက်နှာ Website နဲ့ YouTube တို့ကနေလည်းစောင့်မျှော်နားဆင်နိုင်ပါပြီ။